ตัวเองอ่ะอี้หว่างาเปียวอีเนี่ยเว้ยพี่รู้สึกนะอตุกก็จะรออ่าไม่เปียวไม่เปียวไปนะไม่เปียวไปนะนะปาเทมโอเคงาเพ่งาเพ่ไปอู้เนี่ยฮะ อารมณ์มิงลาวะอะคุจนมอลเมียยกนี่บาเดอะมอลเมียมาซอยเนาะมอลเมียหลูเกมาซ่ามะเพอะซ่าซ่าดิคุเนี่ยจนไม่เสร็จไปขึ้นมาเดอะเราเนาะมอลเมียยีใส่หมดดิဖြစ်ပါတယ်ဒီနေ့မှာဆိုရင်တော့ဒီနှစ်ခုကိုစပြအောင်ပေါ့เนาะအဖုံးကြီးအရင်ကြိုက်တယ်မอลเมียရလို့ရှင်မဆာမဖြစ်အိမ်ကနေအဝေးကြီးလာစားတယ်ဒီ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 လိုပေါ့เนาะဒီလိုအဝေးကြီးလာစားဖြစ်တယ်အခုစားတော့မယ်အဲကျွန်တော်တို့အာ มูนี่จ้ะတော့ဒီလိုမျိုးအရွက်တွေအများကြီးစားပို့ပြီးတော့ကြိုက်တယ်ပုံမှန်ဆိုရင်တော့ပူစင်တယ်ထဲတယ်ပြီးလို့ရှင်နန်းနန်းပင်တို့ပြီးလို့ရှင်တော့ပဲဒီပင်ပေါက်တို့အဲ့လိုမျိုးထည့်စားတာပို့ပြီးတော့အများရယ်ပေါ့เนาะပို့အများရယ်အဲ့လိုအရွက်အများများထည့်စားလေးပို့ကောင်းလေးကျွန်တော်ကတော့အဲ့လိုမျိုးအရွက်စားတာပို့ပြီးတော့ကြိုက်တယ်ဟုတ်စားစားတော့เนาะ ไอ้ยังร้อนเนี่ยเดียวก็ดีมาละซ่าโลษิยอ่ะอะต้มมาจ้ะ2မျိုးရှိတယ်သူကစီနဲ့တုတ်တာရှိတယ်ပြီးလို့ရှင်တော့မပြောဘဲနဲ့တုတ်တာရှိတယ်မပြောဘဲနဲ့တုတ်တာပိုကောင်းတယ်ဘာလို့လဲဆိုတော့ဘယ်မှာမှမရအောင်ပြီးတော့ဒီရေစမှုတရားထူးခြားချက်ကကြတော့ဟိုဒီမုတ်ဖက်ကကြတော့ကျွန်တော်တို့အခုချက်ချင်းညှစ်တယ် ခုချင်းစားရတဲ့ကြောင်ဘိုင်းမအောင်ပြီးလို့ရှင်ပို့ပြီးတော့စားကောင်းတယ်မုတ်ဖက်ရဲ့အရသာကကြတော့ပို့ပြီးတော့နူးညံ့ပြီးတော့ပို့ပြီးတော့အိရယ်ပေါ့နော်စားလို့ရှင်ဘယ်လိုပြောမှာလဲကတင်တယ်လားအဲ့လိုမျိုးပြောတာကြအရင်စားကောင်းတယ်ဟုတ်ကျွန်တော်ရေစိမ်မုတ်ဒီအရေးလေးညီမဖြစ်ပါတယ်ရေစိမ်မုတ်ဒီကကြတော့ อ่าอาเจียก็จ้ะเรางาเปียวเนี่ยไปซ่าปูเมียเลยบ่าวเลยซะอ่างาเปียวเบ็ดเนี่ยซ่าโลษิยปုံมันเราสร้างได้จ้ะอ่ามุหิงาปုံสันโนผิดตัวเลยบ่เนาะบ่าวซะเราเราอธิบายบ่เนาะบ่าวซะเยเซมุติยาจ้ะเรา อาเปียวเนี่ยซ่าปูกาวดีมาอดีตอัตตะก็จะมุ่บแฟบะ မုတ်ဖက်ကကျွန်တော်စားနေကြမုတ်ဖက်နဲ့မတူဘူးဘို့ရောမရန်ကုန်မှာဆိုရင်တော့ကျွန်တော်တို့စားနေကြမုတ်ဖက်ကကြောက်ပို့ပြီးတော့အမြင်သေးရပြီးတော့ကျွန်တော်မှာကြောက်လောကငါးပြုတ်ရနဲ့ချက်တုံပဲရှိရအကိုကငါပြောဘက်ချိန်မှာပဲသူကငါပြောဘက်ထည့်ပေးရပါတော့တသက်စီခွဲထားတယ်ဒီမှာဆိုရင်တော့ဒီမုတ်ဖက်ကကြောက်အရင်အရသာရှိတယ်ပြီးတော့ ကျွန်တော်ပြောသလိုမျိုးပဲငါပြောရင်လည်းစားလို့ရှိရင်ပို့ပြီးတော့အရသာရှိတယ်ပို့ပြီးတော့ဒီမုတ်ဖက်ရဲ့အရသာပို့ပြီးတော့ကိုပို့ပြီးတော့ခံစားလို့ရတယ်ပို့ပြီးတော့စားကောင်းတယ်ကဲအခုဆိုရင်တော့စားလို့ပြီးပါပြီပုံမှန်ဆိုရင်တော့ကျွန်တော်လည်းအဲ့လိုမျိုးပဲခါစားလို့ရှိရင်နှစ်ပွဲလောက်တော့စားတယ်ဒါပေမဲ့မော်လမြိုင်ကလူတွေဖြစ်မွန်းနေဆိုရင်တော့ဒီစားစားပြောလို့ရှိရင်တော့ညင်းလို့မရတဲ့စားစားပေါ
ဒီဇိုင်းကတော့ကျွန်တော်ရဲ့ favorite ဖြစ်တယ်။အာဆိုင်းကတော့
ไซโมโรไม่ใช่ไซโมโรไม่ใช่แต่แม่มอลเลมยัยอ่ะเมื่อกูจะเอายี่สิบโมงหิงาส่วนน่ะตัวเราไม่ได้เอ่ออ่าไซเอเนียจะรอการันเลมมาอย่ามันยากแค่มาอย่ามีสองทุ่มมาชินีอ่ะเอ๊ะอาจจะมาลุมอลเลมยัยเอาได้ลุยส่วนน่ะลาบิโรทรายน์ทรายน์น้ำหูไม่ไม่ทราบมั้งพี่ทราบอะไรมาป่าเลยบ่เนาะอาจจะมาลุมีจีบาลุเปียชมาเลยอาจจะมาลุก็รออารมณ์จุนยัยที่มาเลยก็ตา